အဝေးပြေးကုန်စည်တွေပို့ဆောင်ရေးကဏ္ဍတစ်ခုလုံးနိုင်ငံတကာလိုအာမခံထားရှိဖို့ဆောင်ရွက်နေပါပြီ။ခိုင်ပန်းညူကသတင်းပေးပို့ထားပါတယ်ရှင်။ အဝေးပြေးကုန်စည်တွေပို့ဆောင်ရေးကဏ္ဍတစ်ခုလုံးမှာပါဝင်နေတဲ့ရှင်မောင်းတွေ၊ရှင်တွေ၊ကုန်ပစ္စည်းတွေအကုန်လုံးကိုနိုင်ငံတကာမှာကျင့်သုံးတယ်လို့အာမခံထားဖို့ဆောင်ရွက်နေပြီဖြစ်တယ်လို့မြန်မာနိုင်ငံဝေးပြေးကုန်စည်ပို့ဆောင်ရေးအသင်းကDVB ကိုပြောပါရယ်။ဂါဒဇီနဲ့ဒဇီကပြဿနာတက်လာတဲ့အချိန်ကြာလို့ရှိရင်ညှိနှိုင်းမှုတွေပဲရှင်းတယ်။ထို့အနေနဲ့ပဲကုန်တွေတယောက်ကကုန
င်မဖြစ်အောင်ဥရောကတော့ဟာလာအဝေးပြေးကုန်ကြီးမြန်မာနိုင်ငံအဝေးပြေးကုန်ကြီးပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်အတင်းနဲ့ပတ်သက်တဲ့ကားကြီးဖြစ်စီကားဖြစ်စီကုန်တွေဖြစ်စီအဲ့လိုအလုံးစုံအမကထားပြီးတော့ဒါတွားလိုက်ရင်နောင်ရေရှည်အတွက်နိုင်ငံသားတွေအတွက်ရောအဲ့ဒီတွင်းကလုပ်ငန်းရှင်တွေအတွက်အလုံးအဆင်ပြေမယ်လက်ရှိမှာတော့ကုန်စီပို့ဆောင်နေခြင်းအကြောင်းမျိုးမျိုးကြောင့်ကုန်ပစ္စည်းပျက်စီးတာပျောက်ဆုံးတာတွေဖြစ်တဲ့အခါမှာရှင်မောင်းကုန်တယ်နဲ့ကားကြီးတို့ကအငင်းမြကြက်ခံတဲ့စနစ်နဲ့ဆောင်ရွက်နေပါတယ်ဒါကြောင့်အခုလအတွင်းမှာပဲမြမအာမခံလုပ်ငန်းအပါအဝင်ပုဂ္ဂလိကအာမခံကုမ္ပဏီတွေနဲ့အာမခံထားဖို့အရေးဆွေးနွေးဖို့လုပ်နေပါတယ်။အဲဒီကားနဲ့ပတ်သက်တဲ့ဖြစ်စီ၊ကုန်နဲ့ပတ်သက်တဲ့ဘာဖြစ်စီအခုလက်ရှိမတင်တာကဒီကျွန်တော်တို့ကာရမားတွေပေါ့နော်။အဲဒီကာရမားတွေရဲ့အားနဲ့ချက်မဟုတ်ဘူး။ဒီအာမခံဌာနကနေဒါကိုလို့ဆော်ပေးရမယ်။ဥပမာတခုသိထားတာကဘာလဲဆိုတော့နိုင်ငံသားမှာကားတစ်စီးရဝယ်လိုက်ပြီးတက်ဆိုင်ရလမ်းပေါ်တက်တော့မှဆိုအလုံးစုံအမကန်ထားပြီးတော့မှတက်ရဥရောပနိုင်ငံမှာကအဲ့လိုမရှိခဲ့ဘူးမရှိတဲ့အတွက်ဒါကိုမသိတူဆိုတော့ပဲအခုတော့ဥရောကဒါကိုလေ့လာတယ်အတင်းတစ်ပွဲဖြစ်သွားပြီဆိုရင်ကို့အတင်းသူအတင်းသားနဲ့ဆက်နွယ်နေတဲ့ဟာလာကာရမဖြစ်စေဂိတ်ဖြစ်စေအကုန်လုံးကိုဒါဥရောစီကနေသိတာကိုဖြန့်ဝေပေးရမြန်မာနိုင်ငံမှာအဝေးပြေးကုန်စီပို့ဆောင်ရေးကဏ္ဍမှာမော်တော်ယာဉ်တွေအတွက်လုံးစုံအာမခံထားတာဟာ30ရာခိုင်နှုန်းလောက်ပဲရှိပါသေးတယ်။ဒါ့အပြင်အာဆီယံဒေသအတွင်းနိုင်ငံတွေရဲ့လွတ်လပ်တဲ့ကုန်သွယ်မှုအခြေအနေဟာခုနှစ်တွင်ဖြစ်ပေါ်လာနိုင်တဲ့အတွက်နိုင်ငံတကာစံနှုန်းဖြစ်နိုင်အောင်အဝေးပြေးယာဉ်မောင်းတွေကိုတင်နှံ့ပေးတာတွေကားတွေကိုလည်းကားသစ်တွေစားထိုးဖို့လှုံ့ဆော်နေပါတယ်။ကျွန်မခိုင်ပန်းနူပါ